ပရိသတ်များအားလုံးပဲမင်္ဂလာပါ။ဟော်ရာမိုးမန့်အစီအစဉ်လေးကြိုဆိုလိုက်ပါရစေ။အခုဖူးဟော်ရာမိုးမန့်အဖွဲ့သားတို့ရောက်ရှိနေတဲ့နေရာကတော့အထကအကျောင်းဝင်းကြီးတရားမှာလွန်ခဲ့တဲ့3နှစ်ကစပြီးတော့အတုံးမပြူတော့တဲ့အကျောင်းဆောင်ဟောင်းနှစ်ခုရှိကိုရောက်ရှိနေရပဲဖြစ်ပါတယ်။ဒီအကျောင်းဆောင်ဟောင်းနှစ်ခုကိုအတုံးမပြူတော့တဲ့စိတ်ဝင်စားစရာကောင်းတဲ့အကျောင်းအရာများစွာလည်းရှိနေပါတယ်။အဲ့ဒါတွေကတော့ဒီကျောင်းဆောင်ဟောင်းနှစ်ခုပေါ့ဗောနော်ဒါအတုံးပြုစင်ကလေးကဒီစာသင်ဆောင်မှာစာသင်တဲ့ကလေးတွေကတရေ၆တွေတရေ၆တွေဆိုပြီးတော့ပြောကြတယ်အဲ့ဒါအပြင်ဒီကျောင်းကိုစောင်းတဲ့ကျောင်းဆောင်ကလည်းညဘက်မှာသူကျောင်းကိုလိုက်လံစစ်ဆေးတဲ့အခါမှာဒီစာသင်ဆောင်နှစ်ခုဘက်ကနေပြီးတော့ဒါလူတယောက်လမ်းလျှောက်တဲ့ခြေတံနေကြရတယ်ပြီးတော့တယောက်ယောက်ကနေပြီးတော့ဒါဇပွဲကုံတွေထိုင်ကုံတွေကိုရှုပ်ရအတန်တွေသူကြရတယ်အဲ့ဒါကြောင့်မို့လို့သူကစာသင်ဆောင်နဲ့ကိုဝင်ကြည့်ရဲဒါပေမဲ့သူရောက်သွားတဲ့အချိန်မှာတော့အတန်မကြရတော့ဘူးပစ္စည်းတွေရောဒါအနေထားပြက်ပြီးတော့တယောက်ကရွှေ့ထားသလိုဖြစ်နေရအောင်တွေ့ရတယ်လို့ပြောကြတယ်လွန်ခဲ့တဲ့၃နှစ်လောက်ကတော့ဒီကျောင်းဆောင်ရဲ့နောက်ပတ်ချံအုံနေရံပြိုကျောင်းမှုဖြစ်ပွားခဲ့အဲ့ဒီဖြစ်ပွားမှုနဲ့အတူပဲ accident ဖြစ်ပြီးတော့မှဒီကျောင်းကိုစောင့်တဲ့ကျောင်းဆောင်ကတည်ဆုံသွားခဲ့နားလဲလူတွေပြောကြတာကတော့ဒီကျောင်းကိုစောင့်တဲ့အဆောင်လဲရဲဆိုပြီးတော့မှပြောကြတယ်အဲ့နောက်ပိုင်းမှာတော့ဒီကျောင်းဆောင်နှစ်ခုကိုလုံးဝအသုံးမပြုတော့ဘူးအနေဆောင်နေဖြစ်သတ်မှတ်ထားတယ်ပြီးတော့ဒီကျောင်းကကျောင်းသားတွေကလည်းဒီကျောင်းဆောင်ဘက်ကိုလုံးဝမလာကြတော့ဘူးအဲ့လိုမျိုးကျောင်းသားတွေမလာတော့တဲ့အဖြစ်အပျက်တွေဖြစ်ပြီးတဲ့အချိန်မှာပေါ့နော်ဒီကျောင်းထဲမှာစာသင်တဲ့ကလေးတစ်ယောက်ကသူ့ရဲ့စာသင်ဆောင်မှာသူမှတ်စုစာအုပ်လေးတုတ်ကျန်ခဲ့တယ်ပေါ့နော်ကျောင်းဆင်းချိန်အိမ်ကိုပြန်ရောက်တဲ့ခါမှာသူညနေမိုးချုပ်ခန်းလေးကျောင်းကိုပြန်လာယူတယ်ယူပြီးတော့သူကကျောင်းဝင်းထဲကပြန်ထွက်မှာသူအမတ်တမဲ့ပေါ့ဒီအဆောင်ကြီးနှစ်ဆောင်ဘက်ကိုသူလှည့်ကြည့်လိုက်တဲ့အချိန်မှာအဆောင်ရဲ့အပေါ်တက်ကနေလူတစ်ယောက်သူ့ကိုရက်ကြည့်နေအောင်သူတွေးခဲ့ရတယ်အဲ့တော့အဲ့လိုလူတယောက်ရက်ကြည့်နေတာကိုသူတွေးခဲ့ရဆိုတာသူစိတ်ကပဲထင်တာလားတကယ်ပဲအဲ့လူတယောက်ကသူ့ရက်ကြည့်ခဲ့ရလားဆိုတော့ကြော်လည်းမသိရဘူးဗျအဲ့တော့အဲ့လိုမျိုးစိတ်ဝင်စားစရာကြီးဒါပြင်းထန်နေတဲ့လူမျိုးထူးခြားတဲ့အဆောင်ကြီးမှာဒီညကျွန်တော်တို့အဖွဲ့ဘာတွေကြုံတွေ့ရအောင်လဲဆိုတော့ပိတ်သက်ကြီးကဆက်ပြီးတော့စောင့်ကြည့်ပေးပါအခန်းကြီးကတိတ်မများတော့စီယူတက်ကအဆင်ပြေပါရဲ့နော်။ဒီထူးခြားဆုံးသုံးခန်းကိုတော့တိတ်ချာတက်လိုက်တယ်။သုံးစီတက်လိုက်တယ်။ကျန်တဲ့ဟာကြီးတော့ corridor ကြီးနဲ့ဒီဘက်အပြင်ဘက်ကနေပြန်ယူလိုက်တာကြီးအပိုအဆင်ပြေပါရဲ့။ဟုတ်။ခန်းသုံးခန်းနော်။ဟုတ်တယ်ဆောင်းတက်ကနှစ်ခန်းနှစ်ခန်းဆောင်းနှစ်မှာပြိုကျတဲ့ဘက်ကအဲ့ဘက်ပြိုကျတာအဲ့ဒီကနေစိတ်ဝင်စားဖို့ကောင်းတယ်လေ။CCTV တွေအကုန်ပြီးပြီဆိုတော့ဒါအခန်းကြီးတွေကိုဝင်ပြီးတော့စောင့်ကြည့်ရမယ့်အချိန်ရောက်ပြီ။နော်။ဘယ်ဝင်စသွားလိုက်မလဲ။အာမင်းရင်သွားလိုက်မယ်လေ။တောင်း။တယောက်တည်းသွားကြည့်မလား။တယောက်တည်းတော့မသွားကြည့်အောင်။တယောက်တည်းမသွားလိုက်မယ်။ဒီဝင်နေနေပဲသွားလိုက်မယ်နော်။ဒီအဆောင်နှစ်ဘက်မှာဒါပြူကြားတဲ့ဘက်မှာထူးကြားတဲ့အဖြစ်အပျက်တွေလည်းပို့ပြီးဖြစ်ခဲ့ဦးတာဆိုတော့စိတ်ဝင်စားဖို့ပိုကောင်းတာပေါ့နော်။စိတ်ဝင်စားဖို့ကောင်းတယ်။ပြောင်းမှုလည်းဂျုံရင်ဂျုံဂျုံဝနိုင်ရလေ။ဟုတ်တယ်မလား။အဲ့ဆိုမင်းတို့ယူသွားလိုက်မယ်။ပါတယ်တောင်းတယ်။ Okay ။နင်းတို့ယူချင်ပါရှိနော်။ကိုကိုရှိရနော်။အဲ့ဘက်ခန်းတို့သွားတင်နေကြတယ်ချက်မသားပေါ့ကောင်းတို့ကြားတို့ကြားရခန်းဒီဘက်ခန်းနေရတယ်မင်းမင်းမင်းမရလားဒီဘက်တို့လာခုကဘာလို့ sound တော့အရင်မတော်ရလဲဟုတ်ကိုရဲ့အဆောင်နှစ်မှာကတာထူးခြားတဲ့အဖြစ်အပျက်တွေအများကြီးဖြစ်ခဲ့ဘူးလေပြီးတော့ဒီနေ့အဲ့လိုစိတ်ထဲမှာလေအဆောင်နှစ်ကိုသွားရင်ပေါ့လေပို့ပြီးတော့ထူးခြားတဲ့အဖြစ်အပျက်တွေအဲ့လိုကြုံတွေ့ရမယ်လို့စိတ်ထဲမှာထင်နေတယ်အဲ့ဒါကြောင့်မို့အဆောင်နှစ်ကိုအရင်လာကောင်းတယ်အဲ့ဒါလည်းကောင်းတယ်နော်ဒါတော့ဝင်ပေါက်ဘေးလေပတ်ကြည့်လို့ရတယ်တခါကိုဘေးကနေအရင်ကြည့်ရအောင်မအဆောင်နှစ်ရောက်ပြီမယုံပစ္စည်းတွေကနော်ဒါအတုံးမပြူတာရမ်းကြနေတာအကြောင်းတုံးပစ္စည်းအကုန်လုံးရှေ့ထုတ်ထားတယ်တော်ရကြနေကိုယ်အိုင်လေအော်မဟုတ်ဘဘကမှန်ရီဖလက်ရှင်ပြန်တာဩဒါကအဆောင်နှစ်ရဲ့အပြင်ဘက်ဒီအနောက်ဘက်ကနေပြီးတော့လည်းပတ်သွားလို့ရရသေးလားဒါမဲ့အထဲတွေကိုအရင်ဝင်ကြည့်မယ်ပြီးတော့မှအနောက်ဘက်ကိုပြန်ပတ်မယ်နော်ဟုတ်ပြီဒီနွေတော်တော်များတာတဲ့အထဲမှာ
တော့တွေ့ရင်မှနေရာအောင်ရှိရတယ်။ဘယ်သူမှလည်းမလာတော့လဲဒါသူတို့လည်းခေါင်းလို့ရတဲ့နေရာကောင်းတစ်ခုဖြစ်နေတာဆိုတော့နော်။အပေါက်ကပဲပဲဟိုမှာမလား။ငါတို့သွားစင်တော့ဟုတ်တယ်မလား။တို့ရင်ပတ်ကြည့်ရတာမသိဘူး။ဒီစီရအရန်ကိုဟောင်းနှွမ်းမျောလေကုံပြိုကြနေဆိုနင်းတော့သတိထားရမသိလားငါတို့ပေါ်ထရင်သွားမှာအောက်ထရင်သွားမှာအာအောက်ထရင်အရင်ကြည့်မယ်ကိုပြီးမှပေါ်တက်မယ်နော်အာဒီဘက်ကခံနေရင်ဝင်ကြည့်ကြမယ်နော်ကျဲမှာတော့စတင်စားအဟောင်းဆိုတော့ပစ္စည်းရတော့ဘာမှတော့မရှိတော့ဒါပေမဲ့အမိုက်တွေနဲ့နော်ရောင်းလေဒီထဲဝင်လိုက်တာနဲ့လူကအဲ့လိုမုန်းချက်သွားသလိုခံစားရတယ်ဒီခန့်လည်းဆုံးဖြတ်ထားတော့ကြာပြီဆိုတော့ဟုတ်တယ်ဘွေအဲ့ဆိုဘုဘခန့်နေသွားကြည့်မယ်ဒီနော်လေတောက်ဘူးရဲ့နေရာကြီးတော်များများပေါ့နော်ဥမာအိမ်မဲဖြစ်ဖြစ်ဘယ်လိုနေရာဖြစ်ဖြစ်လေးဒီလားအဲ့လိုပစ္စည်းအဟောင်းတွေအပြက်တွေကိုမြင်တွေ့နေရတော့စိတ်ထဲမှာခံစားချက်ကတမျိုးဒီလားအခုဘာမှမရှိရဲ့အခန်းထဲရောက်တော့လဲစိတ်ထဲမှာအဲ့လိုဟာတာတာကြီးနေလေနော်ဘယ်လိုမှမသိနေရတာအဲ့ဆိုဘုဘခံနေသွားခြင်းပဲကိုဒါကပြူကြွားဝိုင်းနေရလေလုံးဝအကောင်ကြီးရှိရနော်လုံးဝနော်ပျက်စီးနေတွေ့တာကိုဒီចောင်းကိုအဆောင်နဲ့ចောင်းဆောင်ကဒီအဆောက်ဦးကြီးပေါ့ပြူကြွားတော့ကတော့သူလာပြည့်စစ်စေးရစစ်စေးရဲ့အချိန်မှာသူကတည်ဝရပေါ့နော်တည်ဝတာကဒါအပေါ်ထက်မှာဆုံးလာလားအောက်ထက်မှာဆုံးလာလားတော့တည်ချာတော့မတည်ဘူးပေါ့နော်အဲ့လိုတော့သူတည်သွားတယ်ဆိုတော့တည်ကြတယ်ဒီနေရာမှာလူတယောက်တည်ခဲ့ဘူးလေဆိုတော့လုံးဝအောင်တည်ကြတယ်ဒါပေမဲ့အပေါ်ထက်မှာလားအောက်ထက်မှာလားတော့တည်ချာတော့မတည်ဘူးပြောရင်ကြသိန်းအောင်ထားအဲ့လိုမျိုးလေတယောက်ရောက်အဲ့လိုတည်ခဲ့ဘူးတဲ့နေရာကိုရောက်လာတဲ့အချိန်မှာခန်းဆန်းချက်ကြီးကအရင်ခန်းနေနဲ့မတူတော့ဘူးနော်ဟုတ်တယ်စိတ်ရှောင်ပို့ပြီးတော့တခုခုကိုစိတ်ခုနေတယ်လို့ပဲဟုတ်တယ်ပြီးအဲ့ဒီရောင်းယူပြောရလဲစိတ်ထဲမှာတမျိုးကြီးပဲဒီနေရာကိုတော့တော်တော်စိတ်ဝင်စားတယ်ဒီခန်းထဲမှာနည်းနည်းတော့စောင့်ကြည့်ခြင်းနဲ့ကိုယ်ခဏတော့နေလိုက်မယ်နော်စောင့်ကြည့်လိုက်လေဒီဘက်တည်းရအဆူကိုယ်အပေါ်ထဲတက်ကြည့်မလားနော်တက်ကြည့်လေဟုတ်ပြီကျွန်တော်ကြားဘူးတယ်အကြောင်းအရာလေးတော့ရှိရပါဘော။ကျွန်တော်တို့ရွာဘက်မှာဆိုရင်ယထားနဲ့လာရတဲ့စတင်ကြောင်းရှိတယ်။စတင်ကြောင်းရှိတော့ဟိုပိတ်ရဆိုလို့ရှိရင်ယထားနဲ့ပြန်ကြစတင်တင်းဝင်နေဝေးတာ။အဲဒီစတင်ကြောင်းမှာဆိုကိုရန်စတင်နေပေါ့။ပြန်တော့အဲယထားမှောက်ပြီးတော့အဲတခန့်လုံးဒီပါဆုံးသွားတာ။ဟော။ဒါမဲ့တခန့်လုံးဒီပါကြောင်းပြန်တက်တာတင်းလာနေ။အော်လူကမသိဘူးနော်။အဲတက်ပြီကမှတော့နေကြပါအဲ့ဒီတရင်ကိုကြားတရင်ကိုကြားကြောက်စရာဒါကတော့ဘယ်လိုပြောရမလဲပ
ုံမြင်ပုံစံမျိုးပေါ့နော်ဒါပေမဲ့ဆရာမကြီးလည်းဒီလူတွေဒီចောင်းသားလေးတွေကိုလူပုံမှန်လူတွေဆိုပြီးတော့ပဲចောင်းလာတယ်ပေါ့ဒီတဲ့ကိုမသိရသေးတဲ့အချိန်မှာအဲ့လိုဖြစ်ရတယ်ရှိရတကယ်တခါလေးကြိုင်းလူမျိုးကျောင်းသားလေးလာတက်တာတကယ်ချင်းနေရလဲဒိုင်မယ်လေးဟိုတာမန်မယ်လေးငါလည်းကြားဦးရလို့လာနောက်ညနေကြမှာလေအဲ့ကလေးလေးကမနက်ကစေကမ်းမှာကြောက်ကတခုနဲ့သုံးမျိုးပေါ့ဟာဒီနေ့အောင်ကျောင်းလာသေးရပါညာဟုတ်တယ်ကြောက်စရာကြီးပေါ့အဲ့လိုမျိုးဖြစ်ရကြီးရတော့မောင်မဲညာပဲတော်တော့ကတတိထောင်းတော့တိလာဟုတ်ငယ်ဆွေးနေတော့လေဟုတ်တယ်ပြို့တာပြို့ကြထားတာဆိုတော့လေဟုတ်တယ်ဒီမှာလဲတော့ခေါင်မိုးတွေလမ်းရိုင်းရှိဟိုရမ်းမတိထားအပေါက်ရှိမြို့ဘယ်ဘက်ကိုရင်တော့ဟိုဘက်ရင်သွားမလားဟဲ့တော့ကြည့်လိုက်ဆင်းရဲပါဒီနေရာမှာတတိထားတော်တော်ကျော်နေအောက်မှာအော်ဒီခန်းထဲဝင်ကြည့်ရမှာကိုကြီးခိုင်းရလေးရေပဲကျက်လဲကျက်လဲသူတော့ကြာပြီဆိုတော့ဘာတလို့အကောင်နေလားငှက်တရားအခန်းထဲမှာရှိနေလားဒီចောင်းនេះဒီចောင်းយ៉ាសុំទឹកថាចាប់ពីស្រោទឹកមឡាអឺតោះមកចាតែឈីមិនលត់ដល់លីអកုံលោះអាជីវမျိုးលីបាភិស៊ីមកឡဲមិនရှိវិញណែអីលអខានអលុតទេវិញไลជីយ៉ាខានសាចាក់កាលេពូពីសိတ်លុចាបូកောင်းទៅលើទីឡាអីលបេនញានីបាអីលថ្វាត់ឡាមឡဲអីលមិនទីយ៉ាហាမျိုးលីទីឡាអីលខានសាជីជីខានសាហើយអឺហូតទេណូហូតទេကိုဘာကနေတက်ကြည့်ရမလဲ။တက်ကြည့်လိုက်မယ်။တို့သွားခဲ့တဲ့နေရာတွေကတော်များများရှက်ရှက်ခတ်တဲ့နေရာတွေ။ဟုတ်တယ်။တင်းကြိုင်းနေဆိုတော့လေ။ထမကိုရဲ့။ဟုတ်။အပောက်ရှိနေတော့။ပျက်စီးရတော့တော်ကြီးကိုပျက်စီးနေ။အဲ့ခန်းတကယ်ဝင်ကြည့်ရမယ်။ဟေး加了加了对别来了等等好太晚了好太晚了把我们洗吧我先一杯过去就这边呢对吧这边那边洗啊ကြားလိုက်တယ်မလားအပန်ကြားလိုက်တယ်ကြားလိုက်တာတော့သိကြတယ်အောက်ထပ်ကတော့အတန်းတော့ဟုတ်တယ်အောက်ထပ်ကဒီခန်းထဲဝင်ကြည့်ကြမှာပြီးတော့မှဆန္ဒဗင်နာလဲဆိုတာပြန်ကြည့်ကြမယ်နိအောက်ထပ်ကပြပြဦးမယ်နော်ဟုတ်จ้าจ้าจ้าล่ะจ้าเลยจ้าเลยจ้าไล่ล่ะจ้าเลยฉีดแตนลงฉีดแตนฉีดแตนหอดดิพอทักขะแตนล่ะหอดเด้ดีคันเนี่ยมาดีคันเนี่ยแตนฉีดเนี่ยจ้าမျိုးเนี่ยเอาลงญีญีแตนฉีดมาจ้าล่ะเนาะไอ้ฉีดแตนนูไปฉันเลยเหรอခါဒီဘက်ခန်းခဏနေပြီးတော့ဒီဘက်အဘခန်းတက်ကြည့်ပါခင်ဗျာရှိသေးတယ်တက်ကြည့်ပါတတိထားတိလားနေရာဆွေးနေတော့လေဟုတ်ဒီဟာဆိုတော်တော်ဆွေးနေသည်လားတော့မလာတာပြူကြနေပြီဒါမဲ့အပေါ်ထက်ကအဲ့လောက်ကြီးတော့မပြက်စီးဘူးအောက်ထက်လောက်တော့လေ
ပေါ်တော့ပြိုကျထားတာပဲ။ဟုတ်တယ်။ဟုတ်လား။ဒီအနောက်ဘက်တစ်ချမ်းလုံးပြိုကျထားလေးကိုဒါမဲ့အောက်ထပ်ကတော်တော်ပြက်စီးရယ်နော်။အပေါ်ကအဲ့လောက်မဟုတ်ဒီလောက်လေးပွင့်။ဒီကျမ်းမြင်ရနေပြောလေ။တယောက်ယောက်ကနေထူလိုက်တဲ့အတန်ပဲတိလာဒီအနောက်ဘက်အခန်းအဆောင်ဘက်မှာဖြစ်နေတာဟုတ်တယ်မဟုတ်ဘူးပြီးတော့ကိုကြီးဆွဲကိုကြီးမီးပြောရလေဒီဟာပြူတော့ကအဆောင်တယောက်သေးဘူးရယ်ဆိုတော့ဒါသူအပေါ်ထပ်မှာတည်ရလားအောက်ထပ်မှာတည်ရလားမသိတော့ဆော့ဆော့အဲ့အောက်ထပ်ကပြူကြတဲ့နေရာမှာလဲထူးကြတာတစ်ခုဖြစ်တယ်ဟုတ်တယ်အခုဒီမှာလဲထပ်ဖြစ်တယ်ဒီကံတော့ထူးကြနေပြီခဏဆောင့်ကြည့်လိုက်မလားအေးဆောင့်ကြည့်လိုက်မယ်ဘူးကဒီကနေပြီးတော့ခဏဆောင့်ကြည့်လိုက်ကိုအပြင်ဘက်ကိုတစ်ချက်ကြည့်ကြည့်လိုက်မယ်เดี๋ยวเรารู้มั้ยเนี่ยอะกูดีอ่ะนี่เว้ยดีวันนั้นนี่เว้ยดีอ่ะนี่เว้ยส่งขึ้นไปมั้ยเนาะพอซะหูไว้หน้าเราทีเนเน่ชอบจีอ่ะเออตัดจีตาตะรีรอทาได้ล่ะหอบအဲ့ဆိုအောက်ဆင်းလိုက်မယ်နော်ကိုကြီး။နော်။ကျမ်းမြေနေတတိထားနေ။ဟုတို့ဘင်းဘာကနေတော့ပတ်ကြည့်မယ်လားမရီဆောနာဒီအပြင်ဘက်ကအတန်ကြာဟုတ်တယ်ဟုတ်တယ်အဆောင်နေရာလဲဒါအတုံးမပြူရလဲအရန်ကြာနေပြီဆိုလေလုံးဝတီးကြားကြီးဖြစ်ပြီရောနော်ဟုတ်တယ်ရန်ကိုပျက်စီးနေဘာမှလည်းမရှိတော့ဘူးမာလေးအပင်နေလဲကြည့်လာလုံးဝပိတ်နေရကိုမျိုးရှောက်လို့ရှားစလောက်အထိရောရှောက်ကြည့်နိုင်မလားနော်အရင်လည်းမလျှောက်ပါနဲ့အဘကဟုတ်နင်းလည်းကြည့်ကြည့်လိုက်မယ်တော်ကြည့်တော်ကြည့်ဟုတ်ဒါကတော့ဒါကွန်ပျူတာဆောင်လို့တော့တည်ရတယ်ခလေးလေကွန်ပျူတာလေးချင်းနဲ့အစားဒီကောင်းကြီးလည်းပိတ်ထားပြီလားဒီဟာကဒါလည်းပိတ်ထားရလေကိုကြီးရဲ့တောက်လျှောက်လေဒီအဆောင်နှစ်ခုလုံးပိတ်ထားရအောင်အဆောင်ကြီးတစ်ခုလုံးပိတ်ထားဆိုတော့ဒါပြိုကျသွားကလေးကပိတ်လိုက်တာလေဩဟုတ်တယ်ပတ်ကြည့်အောင်လို့လားပတ်လို့တော့မရတော့ဘူးထင်တယ်ကိုကြီးအမေတော့လို့ရတယ်လို့သွားကြည့်လိုက်မယ်ဖြစ်ရတယ်ဖြစ်လို့လေတဲရောနောက်ကနေရှက်ရှက်နဲ့လိုင်းနေတလူတော့ဒ
先别急吧，先别了。ยาวเลยเนอะซีรีส์มันมาด้วยอะไรซีรีส์ล่ะอ่ะเปล่าเราเปล่าเออเปล่าเปล่าโอ้เจ้าของเนี่ยปัจจินี่อะไรล่ะเจ้าของปัจจินี่ล่ะเอาเดี๋ยวตีท่าพ่อเอาตีกันโอ้ส่งเดี๋ยวท่าจ้าพี่สาวเลยปะลิงก็รีบไปเลยสิไหน加了，这边一点，咱加了。这西行的时候，跟我去买送别他。啊，是边家么那个路？好，八百块。嗯，啊，表来了没？嗯，边来那边路。哎，没买，我不是在那里面咯。ยังจ้ะไปพี่จ้ะไอ้ทูใจอะแคนเอาถ้าหมาเอาโบนะหมาเนาะอะแคนใจที่เขาจีนี่รู้ไอ้แคนนี่ยาวมากแต่ไม่ใช่ที่พี่จ้าว่าอะแคนเนี่ยโบสู้แล้วที่แคนนี่มันเนี่ยตัวที่ว่าแค่เลยที่เขาพี่นี่ส่งจีนี่รู้อันนี้เนี่ยว่าเอาถ้าหมาเราเจอมันดีเนาะไม่รู้ไปไอ้ทูใจอะแคนเนี่ยวิ่งมาได้ใช่ไหมลิ้นรู้อีกอย่างเยอะทว่าละตีท่าไม่ละตีละไม่รู้ชีว่าชีว่าตอนนี้จะยังมาตัวนี้หรือว่าเดี๋ยวนี้เราไม่ใช่ครับอะคันนั้นก็มาหมายไว้ด้วยล่ะชอบของของเราสิจะใช้ยี่บ่แท้มาตั้วได้ดอกสิโลสิแล้วเราไม่เอาดีมาปูเมียทีแรกเมียไปไปเลยป่ะเออทุจาหมู่ก็สิแหละบ่สิแหละสรุปไม่ใช่ไม่ได้ตั้วมั้ยอะสรุปเดี๋ยวจะส่งคั่วว่าเลยมั้ยฉันก็ก็ส่งนี่กูเปลี่ยนไปแล้วตั้วจริงๆกูตั้วจริงกูรู้สึกเหมือนกันทุจาหมู่สิสรุปอะสรุปงาดิบ่ก็ตูรู้ไม่ตั้วได้อติอติจีส่งอะเจ้าของเดี๋ยวไปก่อนเนาะโอเคอะซูมะเนาะดีอ่ะนี่ชิบิดาเนาะโอเคอะกูงงไปแล้วยาสองตัวเลยเนาะอืมให้เราไปจีจ้าไปเดี๋ยวเราวนลงเนี่ยโมลิผมก็ไปวนเอาอ๋ออืมถ้าวนลงเนี่ยคุณน่ะว่าดิฉันเอาไอ้อาสองนี่แบบมากรุ๊ปตะลงตัดทาดิอ๋อเฮ้ยโหดซีดีมาเล่าดอเล่าดอลงมะล่ะอ๋อโอเคอ่ะจะจีอ่ะคงนี่ได้ผิดแล้วเนาะลงๆแล้วไม่ลงล่ะแกสมมุติว่าเชยี้ไก่เราลูคว้าไล่มั้ยโอเคเราเมนไอ้แบบตั้วไล่อาซองนี่ไปตัวละอาซองนี่ไปตัวละตัวไอ้วงชื่ออ่ะไปไล่ไปตัวละเนาะကိုမင်းစွမ်းကစွစွန်မျိုးသွားခဲ့အဆောင်နှစ်ကိုသွားမှာနော်ဟုတ်ပါရဲ့အဆောင်တက်ဟိုခဲရတော့တော်တော်လေးစုပ်ပြက်ပြီးဟောင်းတော့နေရလင်းလို့ရတော့တော်တော်များ
โอ้ยาเลยแผ่ๆๆเห็นเนาะเห็นเนาะเราซาติงแกงปုံสันမျိုးပဲกูก็ทีมาတော့บ่คุ้มมาไม่ရှိတော့ลิ้นหนูนี่တော့ต้องกองแล้วดีแท้มาแผ่ๆๆเห็นน่ะนะไอ้เอามาแล้วตําไปตําไปชาวนี่หลุบไปเลยตําสกากวดนี่หลุตุ้ยตะแกโหลูมณีอ่ะแลจ๋าพี่พยาธิเนี่ยเหรอชื่อดีဒီခဲနဲ့ပါဘာတွေထူးကြမလဲဆိုတော့ကျွန်တော်ခဏစောင့်ကြည့်သွားမယ်။အဲ့လိုဆိုတော့စဝင်လာတဲ့ကအခန်းရဲ့ပုံစံရောပြီးတော့ဒီမှာထူးကြနေတဲ့ပုံစံတွေပြီးတော့လင်းတို့တွေထွက်လာတဲ့ကစိတ်ကိုတော့နည်းနည်းလေးချောက်ချားကောင်းတယ ตัวเดียวจะส่งสิตัวอ่ะสอ2เอาสะลงเนี่ยยောက်ได้เนี่ยเอาติชาแล้วจี่เนี่ยอืมครับตัวมียောက်ไม่ใช่อืมครับครับอืมมาတော့สุปิสิอสุดิโอเคอโจเปตลอดเมียๆတွေ့ရတယ်ဒီမှာလဲခဏစောင့်ကြည့်อ่ะจาวไว้ဆိုတော့ကျွန်တော်ဟိုဘက်အခန်းလေးကိုတစ်ချက်ပတ်ကြည့်လိုက်ဟေးလေးပိုင်းလည်းမတိုက်ဘူးဘာဖြစ်လို့ရှိရောလဲအကောင်တကောင်ဖြတ်ပြေးသွားတဲ့ပုံစံမျိုးလည်းမတွေ့ရအောင်စဝင်ကလာချိန်မှာပဲဒါတော့ထူးခြားမှုတွေကိုစပြီးတွေ့နေရပြီအဒီဆောင်းတက်ကတော့ခုနကဒါဖူးဖူးတို့လည်းထူးခြားမှုတွေကြုံနေဆိုတော့ဘာထက်ပြီးတော့တွေ့ရမလဲတော်တော်စိတ်လှုပ်ရှားဖို့ကောင်းတယ်အဲ့ဆိုရင်ကျွန်တော်ကြံတဲ့အခန်းလေးကိုအချက်ထည့်ပြီးတော့ဘာရှိမလဲဆိုတာလေ့လာကြည့်လိုက်ဒါကတော့အဆောင်တက်ပါဗောဒီစုပစ်ထားတဲ့ចောင်းဆောင်ကြီးနှစ်ခုလေးကပထမအဆောင်ဗောနော်ဒီနားကနေရိုက်ကြည့်လိုက်ပါလားစစောကင်မရာတွေကတခုခုကိုမြင်လိုက်တလို့ပဲတော်လေးတော့တော်တော်လေးတော့ခြောက်ခြားဖို့ကောင်းနေပြီနေရာကျွန်တော်လှုပ်ရှားမှုတခုခံစားလိုက်ရတယ်ဗျာတခုခုယူသွားရတဲ့အတန်ပဲ